ท้ายในงานสมุทรสงครามขยายมหาชัยมิวะ SDW กองพิซซี่ทบโพสยองตะคุมาอลุลุเตเมียนมาลุงตะมา18อูหาอจองปะเจ็ดไม่ရှိเวลุชินเยลุทุคันแกยาบาเรดีลุงตะมาริหา2နိုင်ငံตบอตุญีเช MOU สาจုံးเนท้ายနိုင်ငံကိုထွက်လာခဲ့ကြတာဖြစ်ပြီးပဲခူးတိုင်းနဲ့မကွေးတိုင်းကဖြစ်ကြပါတယ်မြန်မာနိုင်ငံကဒိုင်းမွန်ပါဝါကုမ္ပဏီနဲ့စာချုပ်ချုပ်ဆိုခဲ့ပြီး2023ခုနှစ်ဧပြီလမှာထိုင်းနိုင်ငံကိုရောက်လာခဲ့ကြတာပါသူတို့တွေဟာလုံအားကမရပဲလုံထုတ်ခံရတာဖြစ်တယ်လို့ဘိုင်ကျန်အောင်လို့ခေါ်တဲ့လုံပြောင်းစာလည်းမရှိတဲ့အတွက်နောက်ထပ်လုံတစ်ရှာဖို့အခက်အခဲဖြစ်နေတယ်လို့အလုံသမားတဦးဖြစ်တဲ့ကိုတန်းတိုးအောင်ကပြောပါတယ်ဒီနေ့ကျွန်တော်တို့ဘိုင်ကျန်အောင်မထုတ်ပြီးတော့ကျွန်တော်တို့ကဒီမှာဒီမဲ့လုံလည်းလည်းလိုင်းအောင်လုံခံတော့လည်းအဆင်မပြေဘူးပေါ့ကျွန်တော်တို့လုပ်ငန်းဝင်တွေမှာလုပ်ငန်းဝင်ရှိလုပ်ငန်းဝင်တွေတုံ့လုံးနေတဲ့လုပ်သားရှိသူတွေမှာကျွန်တော်တို့ကတတိယပြောင်းခွင့်မရတော့နိုင်ငံရတယ်ပေါ့ဗျာထောက်ထားမယ်ထောက်ထားမယ်တဲ့အဲ့လိုဖြစ်တယ် Diamond Power ကုမ္ပဏီနဲ့စာချုပ်ချုပ်ပြီးထွက်လာတဲ့အလုပ်သမား48ယောက်ရှိတယ်လို့ဆိုပါတယ်စာချုပ်ချုပ်ခဲ့စဉ်ကပင်လယ်စာဆက်ယုံမှာအလုပ်ရမယ်လို့ပြောခဲ့ပေမဲ့ထိုင်းနိုင်ငံတဲကိုရောက်တဲ့အခါအဲ့ဒီဆက်ယုံနဲ့စာချုပ်ပြတ်သွားတဲ့အတွက်အလုပ်သမားတွေကပွဲစားကတဆင့်အလုပ်ရှာခဲ့ကြရတယ်လို့ပြောပါတယ်အဲ့ဒီတဲကသူတို့18ဦးကကုန်ပစ္စည်းထုတ်ပိုးဆက်ယုံမှာအလုပ်လုပ်ကြကြတာပါသူတို့တွေထိုင်းနိုင်ငံကိုရောက်တဲကအလုပ်လွှဲစားမရခဲ့သလိုအလုပ်ကိုင်ရှာဖွေရေးအေဂျင်စီကိုအကြောင်းကြားခဲ့ပေမဲ့အခုချိန်ထိဘာမှလုပ်ဆောင်ပေးတာမရှိဘူးလို့နောက်ထပ်လုပ်သမားတဦးဖြစ်တဲ့မအီအေးဆိုးကပြောပါတယ်ကလာပြီးနောက်ပိုင်းငါးတလဆိုင်ကိုပို့လိုက်ရသူတို့ကသူတို့တလတလုပ်ပေးပါတဲ့လက်တလုပ်ပေးပါကြောက်ထုတ်လို့သူတို့ကတလုပ်ပေးလိုက်တလုပ်ပြီးတော့ဟိုရတော့အဆင်ပြေတော့ဖုန်းဆက်တော့ပွဲစားအသက်သက်ဖြစ်သွားတယ်ကျတော့သူကပြောင်းလာလို့ရတယ်ဗျကျောင်းကထုတ်ပေးထားပြီးသွားပြီးသမီးတို့ကဟိုကနေသူပြောင်းလာတယ်ပြောင်းလာရရအသက်သက်ပြောင်းလာတယ်ကျတော့သမီးတို့ကကိုယ့်အကူပွဲစားနဲ့ချာပြီးတော့ဒီ GRD မှာစမှတ်တယ်စမှတ်တော့လုံးလုံးတော့နှစ်လားကြာတော့သူကဗျကျောင်းတော့ဗျကျောင်းတော့သမီးတို့ကပွဲစားအသက်သက်ပြောင်းလာတယ်သက်ပြောင်းတော့ဗျကျောင်းအိုးစားဗျကျောင်းကအဲ့တေဝါကြီးရဲ့လုပ်ပန်ကျောထုတ်လို့မရဘူးသူအဲ့လိုပြောတယ်တပီးတော့သမီးတို့ကအဲ့ဆိုလို့ကြီးလို့သမီးတို့ဗျက်ရိုက်မယ်လို့သမီးတို့ကစားတော်တော်ဝန်ခံပြီးအကောင်လုံးဝန်ခံပြီးတော့ဗျာဆိုတော့အေးတဲ့သူပေါ်စားဗျပြပွဲစားသူတိုင်မျိုးဆက်မယ်သူကုဒီကြမဆက်တယ်ဒီလုံသမားတွေဟာအလုရှင်စီကလစာတူကိုဘတ်12,000စီရဖို့ရှိတယ်လို့ဆိုပါတယ်။သူတို့တွေကိုအခုလိုလုံအားကမပေးတဲ့အတွက်အလုရှင်ကိုအမှုဖွင့်တိုင်ကြားဖို့ဘန်ကောက်မြို့ခြေဆိုင်မြန်မာလုံသမားများကူညီဆောင်ရှောက်ရေးအဖွဲ့ WAG ကိုအခုညီတောင်းခံခဲ့တယ်လို့ကိုစောမိုးထက်ကပြောပါတယ်။ဒီဒီဇင်ဘာကတလစာလုံးပေါ့။ဟာကျွန်တော်တို့တရက်နေ့ရက်နဲ့15ရက်နေ့ကြီးကြတော့လုံအားကပေါ့။ဟို66ရက်နေရ31ရက်30ရက်နေကြာဆိုကျွန်တော်ရက်ပေါင်ကြီးပေါ့အဲကြတော့ကျွန်တော်တို့ရက်ပေါင်ကြီးရောဒီဟာဟိုဟာတလပိုင်ဟိုတလပိုင်နှိမ့်ဆုံး2ရက်3ရက်မှာရှင်းပြရမှာပေါ့ဗျအခုချိန်ညလို့ရှင်းပြမရှိတဲ့အတွက်ကျွန်တော်အဲ့မရှင်းပြတဲ့တတိကိုတိုင်ရတာဒီလုံသမားတွေအတွက်လုံအားကရဖို့အပြင်အလုတ်ပြောင်းစာပါရဖို့အလုတ်ရှင်နဲ့ညှိနှိုင်းဆောင်ရွက်ဖို့စီစဉ်နေတယ်လို့ WAG အဖွဲ့ရဲ့တာဝန်ခံကိုတူးလင်းကပြောပါတယ်ကျောင်းအောင်ထုတ်ပေးမယ်ဆိုပြီးကျောင်းအောင်လုံးဝထုတ်မပေးဘူး။အဲလက်ရှိဆိုဒီကလေးတွေဆိုရင်ကျောင်းအောင်သေသွားပြီ။ကျောင်းအောင်သေသွားတဲ့အတွက်ဒါဆိုရင်တထေးတွေကတချို့တထေးတွေဆိုရင်ကျောင်းအောင်မပိုင်လုံးဝမယူဘူး။မယူဘူးဆိုတော့သူတို့ဘိုက်ရိုက်ရတဲ့အနေအထားဖြစ်သွားတယ်။ဒါပေမဲ့ဘိုက်ရိုက်ပြန်တော့လေဒီစက်ရုံကဘိုက်ရိုက်ပြီးတယ်လို့ပြောတာပဲရှိရတယ်။ဒါပေမဲ့တိတိကျကျနေနေဆိုင်ရွက်ကြီးကန်ဆောင်ထားတာလုံးဝမရှိသေးဘူးပေါ့။အဲ့တော့ကိုလည်းဒါကျွန်တော်တို့ကအခုလိုအားကမရရှိတဲ့အတွက်ကိုအဲကျောင်း WG ဘက်ကပြောတိုင်ကြားပြီးတော့ပေါ့နော်ဒီလုံသမားတွေလိုအားကရရှိဖို့တလားစာကိုကျွန်တော်အနေနဲ့တောင်းပေးဖို့စီစဉ်ထားပါတယ်။ဒီလုံသမားတွေအားလုံးဟာထိုင်းနိုင်ငံမှာအလုပ်ရဖို့အတွက်အလုပ်ကိုင်ရှာဖွေရေးအေဂျင်စီကိုတဦးကိုကြက်ငွေ32သိန်းစီပေးခဲ့ရတယ်လို့အလုပ်သမားတွေကပြောကြပါဗျ။မိသားစုအတွက်ထိုင်းနိုင်ငံကိုလာရောက်လုပ်လုပ်ကိုင်တာဖြစ်ပေမဲ့အခုလိုခက်ခဲမျိုးမျိုးကြုံရတဲ့အခါစိတ်တကြအားငယ်ရပြီးကိုယ့်နိုင်ငံကိုပြန်ဖို့ကလည်းပြန်လို့မရဖြစ်နေတယ်လို့ကိုနေလင်းဦးကပြောပါဗျ။ဘာမှတော့ဒီဘက်ထိုင်းရောက်လို့ရှိရင်ကိုရှိပါတဲ့ဆိုင်တော့ပတ်စံတွေအများကြီးရှာနိုင်မယ်ပေါ့အိမ်ရောလည်းအများကြီးပြန်ထောက်ပံ့နိုင်မယ်ကိုလိုချင်တာရင်လည်းအဲ့လိုဟိုဝယ်နိုင်မယ်ပေါ့အမှန်တမ်းပြောရရင်ကျွန်တော်တို့ဒီဘက်နိုင်ငံမှာဆက်လဲမနေချင်တော့ကျွန်တော်တို့ပြန်လဲပြန်ချင်နေပြီဒါပေမဲ့ကိုဗမာပြည်ဘက်ကနိုင်ငံရေးရှင်နေရကိုဒီဘက်မှာဖြစ်နေတဲ့ဒုက္ခနဲ့ကြတော့ကိုတက်လာတော့ကကိုယူလာတဲ့ပတ်စံတွေတောင်မကြည့်ဘူးဆိုတော့ကျွန်တော်တို့ကပြန်ချင်တော့မှပြန်လို့မရတဲ့အနေအထားတစ်ခုကိုရောက်နေရပေါ့မြန်မာနိုင်ငံမှာနိုင်ငံရေးစီးပွားရေးအခက်အခဲတွေကြောင့်ထိုင်းနိုင်ငံကိုအလုလာလုကြတဲ့မြန်မာနိုင်ငံသား6သန်းနီးပါးရှိနေတယ်လို့အလုသမားရေးလှုပ်ရှားသူတွေကပြောကြပါဗျ။ဒီထဲမှာ MOU စာချုပ်နဲ့ထွက်လာကြတဲ့မြန်မာလူသမား3သန်းကျော်ရှိနေပြီးအများစုဟာစာချုပ်ချုပ်ဆိုစဉ်ကအတိုင်းအလုံးမရကြဘဲ
ดีโลดูข่ายจารารีมีอาบยาชินีเรลุสุบาร์เรอคุลุแค่แค่รีจงยาบิเมเลตเนติชาสุยวาลานีเรสิบวายเจเดชาวยิมันเงินตารีฮาเนสินลุไทยเงินกูทักความนิจเซ่เชื่อไป